မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PTV အဖွဲ့သားများကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အားစုတွေပြည်ထုကာကွယ်တက်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှင်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့ 6K ကတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့နဲ့ BGF စီအူးကိုလက်နက်ခဲယမ်းများဖြင့်အရှင်ဖမ်းမိထားပြီး စတား၁၇ဦးတေဆုံ Ici းတဲ့တဲ့ရင်းကိုတင်ဆက်ပါမယ်။ကင်းပြည်နယ် KNU တက်မဟာ6နဲ့ 2K ကောမှာဒီဇင်ဘာလ16ရက်နေ့ဖြစ်ပွားတဲ့တိုက်ပွဲမှာစစ်ကောင်စီဘက်က၁၇ဦးတေဆုံးပြီးစစ်ကောင်စီတက်သား6ဦးနဲ့ BGF 1ဦးကိုဖမ်းဆီးရမိကြုံသိရှိရပါတယ်။အကျဉ်ဖတ်စစ်ကောင်စီတက်နဲ့ KNLA PDF ပူးပေါင်းတက်ဖွဲ့တို့ကြာဖြစ်ပွားတဲ့ 2K ကောမဲထော်ကလေးပရီကလောတိုက်ပွဲမှာအကျဉ်ဖတ်စစ်ကောင်စီဘက်က၁၇ဦးကြာဆုံးပြီးအကျဉ်ဖတ်စစ်ကောင်စီတက်သား6ဦး PGF နှောအရှင်ဖမ်းမိကြောင်လက်နက်ခဲယံများနဲ့တင်းစီရရှိထားကြောင် KNU ကတရားဝင်သတင်းထုတ်ပြန်ထားတာပါဒီနေ့မနက်ပိုင်းမှာလည်း 6K ကော်မာ CA အခြေအနေတင်းမာနေဆဲဖြစ်ပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်နေပါဗျာဆလဘီသကိုင်းတိုင်းပြည်နယ်မှာစစ်တပ်နဲ့ PA တပ်ဖွဲ့နှစ်ရက်တာအတွင်းတိုက်ပွဲရှိကြင်ဖြစ်ပွားကစစ်ကောင်စီတပ်ဖွဲ့ဝင်32ဦးသေဆုံးတဲ့သတင်းကိုတင်ဆက်မှာပါ စကိုင်းတိုင်းပလဲမျိုးနယ်အတွင်းအချမ်းဖတ်စစ်ကောင်စီတပ်ဖွဲ့များနဲ့တည်သူတော်လန်ရေးတပ်မတော်ပရအေတို့နှစ်ရက်တာတိုက်ပွဲရှစ်ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်32ဦးသေဆုံးကြောင်းပရအေတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ဂျပန်ကြီးကရန်ကုန်ခေတ္တမီဒီယာသို့ပြောဆိုပါရသည်။ဒီဇင်ဘာလ25ရက်နေ့ညနေ9:00ခန့်မှပလဲမျိုးနယ်ကမ်းတောင်ရဲစခန်းမှာအချမ်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်25ဦးမပြောတော့တွင်ကင်းဘုံဝင်းနေစဉ်မှာတည်သူတော်လန်ရေးတပ်မတော်ပရအေကချောင်းမြောင်းတိုက်ခိုက်ခဲ့ပြီးတည်သူပျောက်ကြားအဖွဲ ပုံမောင်မောင်တို့အဖွဲ့ကရှော့တိုက်ဒုံး၅လုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့ပါတယ်။ဒီဇင်ဘာလ16ရက်နေ့နနက်8:40မိနစ်ခန့်မှာပလဲမြို့နယ်အတွင်းစစ်သား20တင်းဆောင်လာတဲ့စစ်ကားတစ်စီးကို PA တပ်ဖွဲ့ကချောင်းမြောင်းပြစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကားလမ်းဘေးထိုးကျစဉ်မှာဖုံးမိုင်းဖြင့်ပေါက်ကွဲတိုက်ခိုက်ခဲ့ခြင်းကြောင့်စစ်သား15ဦးသေဆုံးခဲ့ကြောင်းဗိုလ်ဂျပန်ကပြောဆိုခဲ့တာပါ။၎င်းပြင်နေ့လယ်12:30မိနစ်ခန့်မှာလည်းပလဲမြို့နယ်အတွင်းစစ်ကောင်စီရင်းနှံအား ပြည်ထုတော်လှန်ရေးတက်မှာတော့ PA တက်ခွဲ28မှာတက်ခွဲမူဘိုမိုက်ကေအဖွဲ့ကပဒေသာမိုင်းထက်မှန်တိုက်ခိုက်ခဲ့ရာစစ်ကောင်စီတက်ဖွဲ့ဝင်9ဦးသေဆုံးခဲ့ကြောင်းအလားတူတက်မ7တက်လက်အောင်ခံတက်ရင်ခမရ2:0မှစစ်ကြောင်းထိုးလာတဲ့မှာ PA တက်ဖွဲ့များပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သား6ဦးသေဆုံးခဲ့ပါသေးတယ်ဆလ비 KNU တက်မဟာ9နေမြေမှာဒီဇင်ဘာလ15ရက်တွင်စစ်ကောင်စီတက်တဲ့ KNL လေဂျာတိုက်ပွဲ120ကြိမ်ဖြစ်ပွားပြီးစစ်ကောင်စီဘက်က94ဦးသေဆုံးက39ဦးဒဏ်ရာရတဲ့သတင်းကိုတင်ဆက်ပါဘာ KNY မြို့သားအစီယုံ KNU တက်မဟာကဖော်ပေါ်မူဒရော့ခင်ရိုင်မှလဲအကျမ်းဖက်စစ်ကောင်စီ၎င်းတို့ရဲ့ကပိုက်ဆောင် BGF တက်နဲ့ KNL တက်မဟာကတက်ဖွဲ့များကြားဒီဇင်ဘာလ1ရက်မှ25ရက်အတွင်းတိုက်ပွဲ120ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်သား94ဦးသေဆုံးက39ဦးဒဏ်ရာရကြောင်းမူဒရော့သတင်းစဉ်ကအတိအကျထုတ်ပြန်ထားပါသည် အဆိုပါတိုက်ပွဲများတွင် KNL တပ်ဖွဲ့ဝင်တအူးကြဆုံးပြီး6ဦးဒဏ်ရာရခဲ့ကြောင်းသိရှိရပါတယ်။ဖော်ပွန်ကမာမောင်းလန်းပေါ်28မိုင်တဲ့ခွေးဒီအကြာအခြေဆိုင်တဲ့စစ်ကောင်စီတပ်ဖွဲ့နဲ့ကရင်နယ်ခြားစောင့်တပ် BGF တပ်ဖွဲ့ဝင်များဟာဒေသခံပြည်သူများရဲ့နေအိမ်၊ယာကင်းများအတွင်တို့လက်နက်ကြီးများနဲ့တရရှိချိန်ခန့်ပိတ်ခတ်ခဲ့ကြောင်းမြို့ဒေါသတင်းစဉ်ကထုတ်ပြန်ပါတယ်။ ဆလ비 calling ပြင <Durch those> <ats> ်လ enfin ေဘူးတိုက်ပွဲနေ့စဉ်ရက်ဆက်ဖြစ်နေပြီးစစ်ကောင်းစီအထိနာနေတဲ့သတင်းကိုတင်ဆက်ပါမယ်။ဖုံးလိုင်းများဖြတ်၍စစ်ကောင်းစီရဲ့အလောင်းဖျားစစ်စင်ရေးအဖြစ်ထိုးစစ်ဆင်နေတဲ့သကိုင်းတိုင်း calling ပြင်လေဘူးဒေသမှာနေ့စဉ်ရက်ဆက်ဆိုးဒုတိုက်ပွဲများဖြစ်ပွားနေပြီးစစ်ကောင်းစီဘက်ကအကြမ်းအဆုံးများနေကြောင်းသကိုင်းပြည်သူကာကွယ်တပ်ဖွဲ့နဲ့နှီးဆက်သူတူထံမှသိရပါဗျ။ဒီဇင်ဘာလ3နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲများမှာဒေသကာကွယ်ပူးပေါင်းအဖွဲ့ရဲ့မိုင်းဆွဲတိုက်ခိုက်မှုကြောင့် ကားတစီနီးလောင်သွားပြီးကားပေါ်မှာပါလာတဲ့စစ်ကောင်စီအဖွဲ့ဝင်အားလုံးဒေဆုံးသွားကပြန်ပြေးတဲ့ကားတစီလည်းကြောက်ထဲကြကခံရရသည်များတယ်လို့ဒေတာကန်တအူးကချင်းတွင်း review ကိုဖြေချပါပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့တိုက်ပွဲသတင်းတွေကိုအတီပြုထုတ်ပြန်တာမရှိပဲအလောင်းမင်းတရားစစ်စင်ကြီးဟာရာနှုံးပြေအောင်းမြင်သွားပြီဖြစ်ပြီးနေအမျိုးရှင်းလင်းမှုတွေဆောင်ရွက်နေပြီလို့အချင်းချင်းဝါဒဖြန့်ချီနေကြအောင်စစ်ကောင်စီနဲ့နီးဆက်သူတအူးကဆိုပါပါတယ်။ နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီဇင်ဘာလ18ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်ဒရင်အချက်လက်ပြေကိုတင်ဆက်ပေးသွားပါမယ်။အာဏာသိမ်းကြံဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နှိမ်မှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရပြည်သူ့ခုခံစစ် People's Defensive Wall ကိုဆင်နွှဲလျက်ရှိပါတဲ့ဒရင်အချက်လက်များရ16ရက်17လ2022ရဲ့နေ့မှာ ၈စကောင်စီတက်ဖွဲ့ဝင်၈၆ဦးထေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ29ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။ဆရာနာရှင်စနစ်မြမအမည်ပေါ်ကအပြေးတိုင်ချုပ်နှင်းရင်းနဲ့ Federal Democracy တိဆောက်ရေးအတွက်ငင်းကြမ်းစွာဆန္ဒပြတဲ့လူထုပြည်ပတိုက်ပွဲများကပြည်နယ်နယ်တိုင်းဒေတာကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြပြည်မှာတော့ယခုတွေ့ရတဲ့တဲ့ရင်အချက်အလက်များတဲ့ပိုရစ်ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။